바로 물어야 무과 깔마스가 호래 몰라 바다예야 그 바두 그 바다를 베인로 애자고 그녀로 쭉쭉 짝짝들이 다음에 바다 바라 소야 자두 미에니다 디 바다예고 루두네 레자 마인다니로 몰라 나네 봐 라우죠 어머니 민스 가벼라 찌벼노 아니 민사리야 바래래 그래야 너 때문에 가운 하고 같이 통야 나 바로 이제 또 마마고 그리고 딸이 멍두가 래 그피에 디톨라나를 바르고 숨비အိမ်ပြန် လာပါတော့တယ်ကွာဖေဖေကိုကျွန်တော်ညွှန်းလာပြီတဲ့အဖမဲ့တဲ့ကလေးဆိုတော့အဖေပြန်လာစီနေတာတော့သူသိတာပေါ့ဖြစ်ကောင်ဒါပဲလေတို့ဆရာကြီးတွေကိုဒီစာအကြောင်းမပြောလိုက်နဲ့ပြောလိုက်လို့ချင်းငါ့ကိုပွေးပြီးအောင်ဟောက်ပြန်ရည်သမားဖြစ်အောင်ပွေးဆောင်တာသူတို့ဆွဲကြအောင်မင်းနှုတ်လုံးနော်ဒီပြင်းမှာလေကွာငါဒါဒီဘယ်သူမှမပြောပါဘူးအေးအဝင်းအခုမှဘိုးတော်ဖုံးပြန်လာပါဘူးလားဟာအေးမောင်မင်းဘယ်လိုဖြစ်လာတာလဲဟမ်မင်းမြင်တဲ့တိုင်းပေါ်ကွာခင်ဗျာဒီကောင်ကိုသိသလားသိတာဗောဘိုးတော်ထုံးကကျွန်တော်နဲ့ငယ်ငယ်တဲ့သိရင်းနေတဲ့ကောင်ဒီကောင်ဟောနဲ့ခင်မင်းရင်းနှီးတဲ့မိတ်ဆွေတိုင်းကရဲဘော်ကြီးတရှိုးယူရပါလားဟမ်မဟုတ်ပါဘူးဘိုးတော်ထုံးကကျွန်တော်နဲ့ငယ်ငယ်တုန်းကခင်တာပြောပြနေတာပါဟာဗျအခုငယ်တော့လို့မဟုတ်ဘူးဗျခင်ဗျာခြေလမ်းနဲ့ဒီချမ်းလမ်းမှာရဲဘော်သွားမယ်မင်းတို့တော်လိုင်းရဘယ်နဲ့လဲကွာသူကတရှိုးဟိုးမှကြောက်ကညာဆင်ပြီးရဲဘော်ယူတဲ့ထဲလွတ်လိုက်တာဖြစ်မှာပေါ့ကွာချစ်ထွန်းရဒီကောင်အကြောင်းငါအသိဆုံးပါတို့ငယ်ငယ်တဲ့ကသူကြည့်လာတဲ့ကောင်ဟိုအမှုဟာလေအစတည်းမဟုတ်ဘူးဆိုတာငါသိတယ်ကွာဒါပေမဲ့ဒီကောင်ကငါစကားဘယ်တော့မှနားမထောင်တယူသံသမားအတော်ကိုတယူသံသမားအေးကွာဒါတော့သူ့ကြမှာသူဖန်တီးမှာပေါ့အဝေးဒီတို့ခုံရုံးကခေါ်နေပြီသွားကြစို့ဟေးနောက်တစ်ယောက်ကျွန်တော်မပြင်းမရှိဘူးလားကျွန်တော်ပြောပြကျွန်တော်မပြင်းမရှိဘူးများကျွန်တော်ပြောပြရစီကျွန်တော်မပြင်းဘူးဟဲ့လို့ခင်ဗျအခုမှဘာအပြစ်မရှိဘူးလေပါလိရှာကျင်းနေရတာဒီမှာခင်ဗျကိုယ်တဲ့အပြစ်ကြီးကြောင်းတောင်းချက်ပေးပြီးလည်းမတိုးတာတယ်မဟုတ်လားဘိုးဘိုးကြီးကကျွန်တော်ကိုအတင်းရိုက်ပြီးထိုးခိုင်းလို့ထိုးရတာပါကျွန်တော်ဒီဖြန့်ချက်တွေကျွန်တော်မသိပါဘူးခင်ဗျဟေးခွေးမကခုမှဘာညာတာဟမ်ခင်ဗျလူတုရုံးကိုမလိမ့်နဲ့မှန်တာကိုပြောဘိုးဘိုးကြီးကကျွန်တော်ကိုရိုက်နေပြီးတော့လက်မထိုးခိုင်းလို့ထိုးရတာပါဒီဖြန့်ချက်တွေကျွန်တော်မသိပါဘူးဟေးတိတ်ခင်ဗျကကျုပ်တို့တန်းနေရဲဘောကိုလူလိမ့်လို့စွဆွဲကျင်တယ်လားတန်းပြင်းနဲ့အသက်ပေးပြီးတော့တော်လန်းနေတဲ့တန်းနေကိုတယောက်ကိုခင်ဗျလိမ့်နေလို့စွဆွဲကျင်တယ်လားကျွန်တော်မစွဆွဲပါဘူးမှန်တာကိုပြောတာပါဟေးတိတ်မှန်တာတွေဘာတွေကမင်းပြောဖို့မဟုတ်ဘူးကွာငါသိဟောဒီမှာမင်းလက်မရေးထိုးထားတာကမှန်နေတယ်ကွာအခုမင်းပြောတော့လိမ့်တာတို့မသိဘူးမတ်အဲ့တော့မင်းကိုသေးသေးမိတ်ကြတယ်ကွာရဲဘော်ခေါ်ပါခင်ဗျားတော့မတရားဘူးခင်ဗျားတော့မတရားဘူးခင်ဗျားတော့မတရားဘူးတခင်ထုံးခင်ခင်ဗျာခုနအမိန့်ချလိုက်တဲ့ထဲမှာဂျူရီလူကြီးတွေရဲ့သဘောမပါသေးပါဘူးမပါတော့ဘာပြရမှာလဲဗျဂျူရီလူကြီးတွေကျုပ်အမိန့်ချလိုက်တဲ့ထဲမှာသဘောတူလားမတူဘူးလားသဘောတူရင်လက်ညှိုးတောင်ကောင်းကြီးပေါ့တူပါတယ်တူပါတယ်တရခိုင်မောင်ဖတ်စာပါလာဆိုရရဲ့တကြိုမှုရပါဝင်တက်တယ်လိုက်ရပါဒီတရခိုင်ရဲ့အကြောင်းကိုခင်ဗျဘာသိလဲသိတော့ပြောစမ်းဗျကျွန်တော်သိတယ်လို့ပြောရရင်သူ့အကြောင်းဟာကောင်းလာတယ်လို့တော့မဆိုနိုင်ဘူးသူဟာဖတ်စာပလာသူဖတ်စာပလာတော့မဟုတ်ဘူးရပါအောင်ခင်ဗျလိမ့်မလီပါနဲ့ခင်ဗျမိတ်ဆွေဆိုတော့ခင်ဗျကားနေတာခင်ဗျအလကားပဲဘူးသွားစိတ်ကူးရဲ့သမားပဲငယ်ငယ်တုန်းကသိခဲ့တဲ့မိတ်ဆွေမျိုးကာစီလုံနေတာဟမ်ကျွန်တော်မှန်တာတွေကိုပြောနေတယ်သူကဖတ်စာပလာအဖွဲဝင်းကုန်မဟုတ်ဘူးရဲဘော်ခင်ဗျားသဘောထားကိုကျုပ်တဲသဘောမကျဘူးဗျခက်ရှင်းရှင်းပြောစမ်းပါဒီလူဟာအစိုးရလူလားအစိုးရဘက်တော်သားလားဆိုတော့ခင်ဗျားသိသလောက်ရှင်းရှင်းပြောစမ်းဗျကျွန်တော်သိသလောက်အကုန်ပြောနေတယ်သူဟာအစိုးရကိုဝေဖန်တဲ့အခါမှာလည်းဝေဖန်ခဲ့တယ်ဒါပေမဲ့အစိုးရသားရန်ကိုလိုက်ပြီးကျုပ်တို့ကွန်မြူနတီတောမခိုးတယ်မှု
ရွေးကောက်ပွဲဝင်ပြီးတရားတဲ့နည်းနဲ့လူလူစီကအာဏာတောင်းနေတဲ့ဘာရဲညာရဲဆိုတာတွေကိုတော့ဟုတ်တယ်သူပြောခဲ့ ဒီကောင်ဝရမ်းပြေးအောင်ဆောင်ပြီးတော့ရဲဘော်ပြူတဲ့ဝင်နေတာတော့ခင်ဗျဘာပြောမလဲ ဒါကိုကျွန်တော်လုံးဝမယုံဘူးသူဟာလူရိုးလူပြောင်းတစ်ယောက်ဒီလိုအချင်းမျိုးလုံးဝမရှိဘူးလို့ကျွန်တော်သိသေးချာချာယုံကြည်တယ် ရဲဘော်အောင်ဝင်းဟာမှိုင်းမိမနေပါနဲ့မိတ်ရွှေဖြစ်ခဲ့တာဒီမေ့ပလိုက်ပေါ့ရဲဘော်ပြူတဲ့ကိုဝရမ်းပြေးအဖြစ်နဲ့ဝင်သွားပြီးတော့တိုးတော်လာရေးသမားတွေအချင်းချင်းစောကောအောင်လို့ခြေထိုးတာဒီမှတ်မိသေးရဲ့ဘာပြောကျင်သေး ဒါကိုတော့ကျွန်တော်မငြင်းဘူးလုံးဝမငြင်း တက်တိတင်ရှားရှိပြီပဲဒီကောင်ကသစ္စာပေါက်တို့ရဲ့တော်လာရေးကြီးကိုပြက်လို့ပြက်စည်းလုံးနေတဲ့ကောင်လူတုရန်သူဒီကောင်ကိုကြာကြာထားလို့မတော်ဘူးတပ်ပြပါရေးမယ်လူကြီးတွေသဘောတူကြလား ဒီပါတယ်ဒီပါတယ်ရဲဘော်အဝင်းအောင်သဘောတူမှတူပါမလားဟမ် ရဲဘော်အောင်ဝင်ဘယ်နဲ့လဲ ကျုပ်တူတယ် တရခိုင်မှာဘာပြောရင်လဲ ကျောက်ပြောခဲ့တာတွေညံ့လာပြီဒါပေမဲ့နောက်ဆုံးပြောချင်သေးတာကတော့ကျောက်ဟာမင်းတို့ဆွဆွဲထားတဲ့အတိုင်းအစိုးရတချို့မဟုတ်ဘူးဆိုတာကိုရဲရဲကြီးပြောချင်ပါတယ်မင်းတို့လိုအမြင်မှားနေတဲ့လူတွေကိုအမြင်မှန်လောက်ဖို့ရကျောက်လာခဲ့တာဗျမကြခင်လူထုအောင်တန်ကိုကြားရလိမ့်မယ်လူထုအောင်တန်ကိုလည်းမြင်ရလိမ့်မယ်ဟဲ့ ရဲဘော်တရခိုင်မှာမသိမချင်းတတ်သိဟောပါသွားဟဲ့နောက်တမှုပေါက်တယ် အေးမောင်မင်းကငါပြောစရာတွေအများကြီးရှိနေတယ်ကွာ တော်စမ်းမအဝင်းရမင်းပြောခဲ့တာလေများလာပါပြီကွာဒီတစ်ခါတော့ငါကပြောချင်သေးတယ်နားထောင်စမ်းမဒီလမ်းမလမ်းစိုးကြီးကိုမင်းမမြင်သေးဘူးလားကွာအရန်တပ်ဖြတ်ညှဉ်းပန်းနှိပ်စက်နေတဲ့လမ်းစိုးကြီးပါကွာမင်းသိတိုက်ပါပြီမင်းကလည်းဒီလမ်းစိုးကြီးကိုဒီဘလူးစီးနေတဲ့လူတစုနဲ့လိုက်ပါသွားတော့မှာလားကွာ အေးမောင်မင်းငါရဲ့ယုံကြည်မှုဝါဒလမ်းစဉ်ကိုမင်းကင်လို့မရပါဘူးအေးမောင်ကဒီမဲ့အေးမောင်မင်းနဲ့ငါနဲ့ခွဲရကန်နေမှာချင်းမများချင်တာမင်းတို့ငါတို့ဟာလေငါဝါဒကိုမင်းသိရင်ငါဝါဒကလူတူအတွက်အသက်ပေးပြီးတော့ငါလုံနေတဲ့ကောင်ငါကိုကျိုးတွေကိုပေးဖက်ထားတဲ့ကောင်ဆိုတာမင်းသိလိုက်စမ်းပါကွာအေးမောင်သိလိုက်စမ်းပါ အေးပေါ့ကွာဒါကတော့မင်းတို့ community အမျိုးလှည့်ပြီးပြောလို့ရှိတဲ့စကားပါပဲကွာငါကြားဘူးပါတယ်ကွာငါသိပါတယ်အမှန်ကတော့မင်းတို့လိုတာကိုရဖို့ဆိုရင်မင်းတို့ချစ်တယ်ဆိုတဲ့လူလူကြီးကိုကျွဲတွေနွားတွေလို့တတ်ရအောင်တော့တတ်ရကျုံနတ်တယ်လို့တတ်ရကျုံမြတ်တယ်လို့မင်းတို့ယူဆမှာပဲကွာ ဟဲ့ကောင်စိတ်စကားပြောနဲ့ ဘာဖြစ်လို့မပြောမှာလဲကွာငါတော့ရကနေပြီသူ့မှကြောက်ဖို့မလိုတော့ဘူးအဝင်းရအချင်းရှိတော့မင်းအခုဆင်းနေတဲ့အမောင်တွင်းကအလင်းရောင်ကိုတက်ပါတော့ကွာမင်းစိတ်ကူးရင်းနေတာပါကမ္ဘာဒေါ်လာရေးစကားတွေဘာတွေကိုမင်းယုံပြီးအခုကမ္ဘာသမျှကမ္ဘာလူသားကိုင်းကြီးရဲ့ထောင်ချောက်ထဲမှာမင်းဝင်နေတာပါကွာလွတ်အောင်ယုံပါကွာလွတ်အောင်ယုံပါ မဟုတ်ဘူးအေးမောင်အရင်မှားနေတာကမင်းခွာမင်း ကြည့်လေဒီကနေ့မနေ့ကပဲမင်းတို့ရဲ့ဗိုလ်တော်ထုံးကပါတီဖို့ဆိုပြီးတို့ရဲဘော်ပြည်သူတွေစီကရွှေတွေရောငွေတွေရောယူသွားလိုက်တာအများကြီးပါပဲကွာအဲ့ဒီပစ္စည်းတွေမင်းတို့ရမုံငွေတွေရောက်ခဲ့လားပြောစမ်းပါဦးကွာ ဟာဒါတော့ငါဘယ်သိမလဲကွာအေးမောင် အေးမင်းပဲသိမလဲဒါမျိုးကြတော့မင်းတို့ရဲ့ဗိုလ်တော်ထုံးကပြောပြပါမလားကွာသူ့ဖာသာသူ့ဘုံမှာပေါ့ရဲဘော်ပြည်သူတွေစီကပစ္စည်းတွေယူသွားသေးတယ်လူတွေကိုလည်းတတ်သွားသေးတယ်ပစ္စည်းယူလူတတ်ဝါဒပေါ့ကွာအဲ့ဒီလိုရာဇဝတ်ကောင်တွေလူယုံမာတွေကမင်းပြောနေတဲ့လောကနိဗ္ဗာန်တည်းကြီးကိုဘယ်လိုဖန်တီးမှာတော့ကွာအကောင်ရဲ့ တော်ပြီအေးမောင်ကမင်းနဲ့ငါစကားမများချင်တော့ပါဘူး ဟဲ့ဒီကောင်လေးကိုတမ်းဖို့ဆင်းလို့ကလိုက်သွားတော့ကွာဟိုင်းရောဟိုင်းရောဟိုင်းတို့တမ်းဖို့ငါမင်းတို့ထက်လူရွေးမယ်
မင်းကငါကိုယ်တိုင်နောက်ဆုံးမှပြစ်တတ်မယ်ရဲဘော်ဒီကောင်ကြည့်တာဟုတ်ကဲ့ဌာနချုပ်လိုက်မလို့ကွာဒီတောက်ထုံးကိစ္စကိုတခါတော့ခွင့်ချဖို့တော်ပြီထင်တယ်ဒီကောင်ကပ်ဖို့ဖြတ်ဖို့လူကိုရဲဖို့ထားလို့လွတ်ကြလို့မဖြစ်တော့ဘူးကွာဒီကောင်အောင်ဝေးဟဲ့အောင်ဝေးဟာလည်းပေါ့ဟောဟေးပေါက်တယ်ကွာပေါက်တယ်ပေါက်တယ်မင်းတို့လည်းပေါက်ငါလည်းပေါက်ဟောဟေးပေါက်တယ်ကွာပေါက်တယ်ငါလည်းပေါက်ပေါက်တယ်ကောင်းလိုက်တာတော့ပြင်းတယ်ဟာခွင့်ညောင်းနေတယ်ပေါက်တူပေါက်ရခင်ဗျာโอเคนะเดี๋ยวไปคุยกันแล้วลูกမင်းတို့သားမယ်လူရွေးမယ်မင်းအစင်းနေလို့ပေါ့မင်းကငါလည်းပေါ့ရွှေရကူရွှေရအများကြီးရွှေရရွှေရနေပေါင်းကိုကြီးကျွန်တော်တခုပြောပြစီအင်းအောင်လို့သွားတာအောင်ဝင်းဘာမှမသိပါဘူးကျွန်တော်တို့ဟိုနားမှာစကားပြောနေတာပါမင်းကငါနောက်ဆုံးမေးချင်းမေးမယ်အောင်ဝင်းပဲမလဲကျွန်တော်မသိပါဘူးအခုမင်းမှတ်မိပြီမဟုတ်လားမပြစ်ပါနဲ့ဘူကြီးမပြစ်ပါနဲ့ဘူကြီးရောက်တိုင်မှုခရံရုံးကိုသွားပါတယ်ဒီကောင်ကငါထင်တာနဲ့ပုံမိုက်နေပါဘောလားကွာဟမ်ကြောက်တယ်တက်ခဲ့ဟာဟိုရဲဘော်တယောက်ပြိုက်ပြသွားဖြစ်လိုက်ရဲဘော်တခင်တို့ငယ်ရှိလားကျုပ်တွေးနေတယ်သူ့ခဏတောင်းပါဦးဗျာကြောက်တော့ကြည့်လိုက်အောင်ဒီမှာအကိုကြီးပေါ်မှာတယ်အဲ့မှာနောက်ထိုင်မှာဟောဒီမှာနေမို့ရပါအောင်အပြင်မှာတောင်းနေပါလေခင်ဗျာတခင်တို့ငယ်ကိုတွေ့ချင်လို့တဲ့ဟမ်ဟေးငါမဟုတ်လို့ပြောငါမှပါတီလုံးတွေကုန်းလုံးနေရတယ်လို့ပြောလိုက်ကွာပြောလိုက်ကွာဒီလိုကဲအဲ့လောက်လေသိမတူဘူးဘာအကြောင်းလေးသိအောင်ဝင်းမသိတခင်ထုတ်ခင်ဥစောဥချုပ်ခင်ဗျားတို့ကဒီခရိုင်အတွက်ပါတီတာဝန်ခံဖြစ်ကြတယ်ဗျာဘုံတောင်ထွန်းမဟုတ်တရုပ်လုံနေတာကိုကျွန်တော်တိုက်ညင်တယ်ဘာလဲဗျဘာတိုက်ညင်လို့လူတွေကိုမစစ်ဆေးမနဲ့အခုအရန်ပြစ်သားကုန်ပြီဗျာဘာပြောတယ်တသူ့မှာလုံလောက်တဲ့အကြောင်းတစ်ခုရှိမှာပေါ့ရဲဘော်ပိုးမနေသားမှာနဲ့ရဲဘော်အောင်ဝင်းမှားနေပြီတင်နေဘိုးတောက်တွန်းဟာကျုပ်တို့ရဲ့တော်လန်ရေးကြီးမှာအရေးပါရာရောက်တဲ့ရဲဘော်တရားဟုတ်ဗျာရဲဘော်အောင်ဝင်းရတက်လောက်လဲဖြစ်မနေစမ်းပါနဲ့ကျုပ်တို့အားလုံးတော်လန်မှန်ကန်နေတယ်ဆိုတာကိုမမေ့ပါစစ်တိုက်နေရတယ်ဗျစစ်တိုက်နေရတယ်ဒီလိုတိုက်နေခိုက်နေတဲ့အချိန်မှာ
ကျုပ်တို့ရဲဘော်တဦးဦးကလူတယောက်တလေကိုတုတ်တင်လိုက်တယ်ဆိုတာဒါအရေးစိုက်ကြဖို့ ခက်ပါပြီဥစ္စာကရိုးရိုးလက်လွန်သွားရင်ကိစ္စမရှိဘူးဗျအခုဥစ္စာသူ့ကိုရေးကိုတာအတွက်လူသက်တယ်ပစ္စည်းယူတယ်ဓမြတိုက်တယ်ဟိုတော့ရဲဘော်ယူတွေသတ်တုံးကကျုပ်တို့ပါတီကိုဘယ်ပစ္စည်းအလို့လို့ ရဲဘော်အောင်ဝင်းတာမှားနေပြီတင်တယ်ရဲဘော်အောင်ဝင်းကိုပါတီကလူတော်လူကောင်းတယောက်လို့သတင်းလွှင့်နေတာပါဒီနေ့ရဲဘော်တငယ်ချင်းကိုလွတ်ပွားတွေစူးစမ်းတာတွေဘာတွေကိုကျုပ်တို့မေးပြလိုက်ပါဘူးရဲဘော်ကဘိုးတောက်တွန်းကိစ္စကောင်းလေးကပြောပြလိုက်စမ်းပါ မဟုတ်ဘူးသခင်ထုံးခင်ကျုပ်ပြောနေတာနားထောင်ဟောဒီကိစ္စခင်ဗျားတို့ကျုပ်တို့အားလုံးနဲ့တက်ဆိုင်တဲ့ကိစ္စကျုပ်တို့ရဲ့တော်လှန်ရေးဝါဒကြီးတော်လှန်ရေးလုပ်ငန်းစဉ်ကိုထိခိုက်နေတဲ့ကိစ္စဗျခင်ဗျားတို့လေဘိုးတောက်ထုံးလို့လူစားမဲ့ဟောဒီလိုလွတ်ထားလူလူကိုညီမှုဆိုတာလုံးဝကိုမရဘူးမှတ်တာ ရှာရှိတဲ့ရဲဘော်ပဲနိုင်ငံရေးဘာမဝသေးပါဘူး ရဲဘော်မှားနေပြီရဲဘော်တိုင်းကြမလို့ပါဘူးဗျတိုင်းကြမလို့ပါဘူးဒါရဲဘော်အပူမှမဟုတ်ပဲနဲ့ဥစ္စာ ဒီမှာဥစ္စာပါတီဝါဒနဲ့လမ်းစဉ်ကိုကိုယ်သိနေတာတွေ့ရတော့ကျုပ်ကရင်ငုံနေရမလားလို့ကျုပ်က အော်ငုံနေပေါ့ဗျဒါရဲဘော်အလုံးမှမဟုတ်ပဲနဲ့ အေးဗျာအဲ့လိုဆိုလဲပြီးကြတာပေါ့ အဲ့လိုဆိုရင်အမြင်မှရတော့ဝန်းစားစရာကောင်းတာပေါ့ဗျာအဲ့လိုဆိုလဲပြီးတာပဲရဲဘော်ကအဲ့တော့မလားဒါလေးချကြအောင် ကျုပ်မတော့ချင်ဘူးဗျာဥချိုကတော်ပြီအဲတကယ်လို့ငယ်ကျွန်တော်သွားအောင်မယ်ဗျာဥစ္စာသွားမယ်ဥချိုသွားမယ်ဗျာကျွန်တော် ကောင်းပါပြီကောင်းပါပြီ အခုမှတပူအေးသွားတယ်ဗျ ဟမ်အေးမနေနဲ့ဒီစိတ်ကူးရင်သမားတွေကိုတတိနဲ့စောင့်ကြည့်တွေ့ကြရလျှောက်တွေးနေမယ်ဆိုရင်ဒီလူမျိုးတွေကဖောက်ပြန်ရေးသမားဖြစ်တတ်တယ်သိလားဒါမဲ့ဒီကောင်စိတ်မချဘူးကျုပ်သွားပြီးတော့စောင့်ကြည့်ခိုင်းထားလိုက် အောင်ဝင်လိပြီဒီကောင်တွေတို့လုံးမယ်ဆိုကျုပ်သားရပြည်သားလားဗျရဲဘော်တွေကားဘော်တိတ်ခင်ဗျားတို့ဌာနတွေကလည်းတကယ်နိုင်ငံရေးသမားတွေမှာရွေးလွတ်တတ်ပလေဗျာဟုတ်တော့ဒီလိုဒီကောင်တွေအောင်ဝင်ဒီကောင်ညင်တာပဲကွာကကြီးကစောက်နေရတယ်ဘာချင်းလုံးနဲ့မခါရဘာလဲမကရာရသိသိကြည့်ဖို့ကောင်းလာတယ်ဟေးကားမကြားတယ်နေကြခေါ်သားမြတ်တော့နေခေါ်သားဘယ်ကြီးဘာလဲတင်လာရဲ့ဟဲ့ဟုတ်လားကောင်းလားရဲဘော်ကြီးတနေ့ယူလိုက်ခဲ့ကြ ကိုရင်မောင်
ဒီမှာဘာလုပ်ရမှာလဲ နင်ဒီမှာပဲနေရတယ် ဒီကားလေးသိမလား သူတို့ကောင်နေတူတယ်ကိုတော့ ဟိုနောက်မှာလည်းကားလေးကွာသူတို့လူတွေနဲ့အပြည့်ပဲတစ်သီးစလုံးတော်တော်လေးမကောင်းဘူးလားကွာကောင်းတာပေါ့ခရဲရတယ်အသိဟဲ့ဟာနေအောင်ကိုညာကြီးဟိုအောင်ဝဲတူတယ်ကျောက်တငယ်ချင်းပြအမိဖမ်းမဲ့သူ့ကိုဟာအိမ်မဟာအောင်ဝဲမင်းမပြစ်လာတာလဲကွာဒီမဲ့ငါတောက်ထူးလို့ရှိရင်ငါထွက်လာခဲ့ပြီသိလားဟေးဟိုမှာကြည့်တာခွေးမာသာသစ္စာပေါ်အကုန်ခုမှတွေ့နေကြတယ်ဒီကောင်လေးငါတို့လည်းမလွတ်ဘူးကွာဟေးဆင်းရဟေးတောက်ထုံးလို့လူတိုက်ကိုငါ့ကိုအမိဖမ်းလို့ဒီကောင်တွေလိုက်လာတယ်ကြသိလားဒီမဲ့ငါဒီကောင်တွေရဲ့ဘေးဆိုးကြီးချိန်မုံမို့လေအစိုးရဘက်ဝင်စီဒီကောင်တွေငါပြန်ဆော်တော့မှာကွာဟာနေရကြိုက်တာကွာငါလည်းဝန်းသားမှမသိဘူးကွာဒီမဲ့အခုလို့ရှိတယ်နော်ဒီကောင်တွေရဲ့အင်အားနဲ့ဒီကောင်တွေရဲ့ခြေလမ်းကိုငါအကုန်သိကြတယ်သိလားအဲ့ဒီသတင်းတွေကိုသက်ဆိုင်ရာတွေပေးလိုက်ရတယ်မကောင်းဘူးလေပြမင်းမမေးရပလေကိုအောင်ဝင်းဟာအကောင်းဆုံးပေါ့ဗျာဒါနဲ့ကိုင်းမောင်ကိုအောင်ဝင်းကိုခဏဂျီကနဲ့ခေါ်ပြီးတော့မြန်အစိုးရစီတွားရင်ကောင်းမယ်ဗျ။သူတို့ဒီကောင်းတွေကိုခံချထားနိုင်မယ်ဗျ။ဖြစ်ပါမလားကိုမြကြီးကခင်ဗျားတို့လူနေနေမှာပေါ့။ဖြစ်ပါတယ်ဗျာ။ခင်ဗျားတခါပြောဦးတယ်မလားဗျ။စွန့်စားတဲ့အနစ်နာခံတယ်ဆိုတာအကျိုးရှိမှစွန့်စားရမယ်အနစ်နာခံရမယ်လို့ခင်ဗျားပြောထားတယ်ဗျ။အခုကိုအောင်ဝင်းနဲ့အစိုးရနဲ့ဆက်သွယ်ပေးပြီးတော့သူ့စီရသတင်းတွေကိုအစိုးရကအချိန်မီပေးဖို့ကပိုအရေးကြီးတယ်ဗျ။ ဟုတ်တယ်ဗျအစိုးရကသတင်းပေးဖို့ကအရေးကြီးတယ် ဒီလိုဆိုရင်လည်းခင်ဗျားတို့ပြောတာမှန်တာပဲဗျကဲအချိန်မရှိဘူးခင်ဗျားတို့ညောင်လက်ကြပြီးတော့ကျုပ်တို့ဒီကောင်းနေခေါင်းမဖော်နိုင်အောင်ဒီကနေခံချထားနိုင်မယ်ဗျလာကောင်းမင်းသွားမယ်ဒီကြရဲပါလိဒီပါအောင်ငါသိသွားပြီဟဲ့ကောင်အဲ့မှာငါတော့ကိစ္စမရှိဘူးမင်းမအောင်ဝင်တတိထားပါကွာအောင်ဝင်အိမ်မငါတို့ပြင်းနေကွာငါသေးရမှာငါသိတယ်ဒါပဲတဲ့ဟေးငါမသေးခင်လေငါသားမျက်နှာကိုငါကြည့်နေအိမ်မဝါမင်းလှုပ်တော့မင်းမသိနိုင်မှာဘူးကွာမင်းသားလေးမျက်နှာမင်းမြင်ရမှာပေါ့အိမ်မဒါရက်လေကိုကောင်လေးဇီးပင်ကိုဒီနေ့ညဝင်စီးလိုက်မယ်သိရလားရေကျက်တော့ကိုကောင်လေးဒီကောင်လေးမြှရှို့ပြီးတော့ဖြစ်သေးတွေကိုဒီကောင်လေးအပိုင်ပြီးဖို့ပေါ့ကွာအိမ်မအင်းအားပေါ့အင်းအားလား1000လောက်ရှိနေ1000
အေးဒီလောက်သိရင်တော်ပြီကွာမင်းမောမယ်စကားမပြောနဲ့ အောင်ဝဲဒီခါမှာပေါ့ကွာ ဒီမောင်ငါမင်းကိုမင်းပေးဖို့တရင်နေငါစဉ်းစားလို့မရတော့ဘူးကွာမေ့ကုန် တော်ပြီကွာမင်းပြောတာမရပြီမင်းမောမယ်ကွာ အေးရလဲရပါ ကျွန်တော်ထုတောင်းနဲ့သတ်ချုပ်ကဘုံတောင်းကဆွလွတ်ထွက်လူပါပဲခင်ဗျာ။ဒိုင်ယာနဲ့ပါလာတယ်ကျွန်တော်တကယ်ချင်းကိုဝင်းကတော့လည်းနဲ့ချပြီးအစိုးရကိုသတင်းပို့လာခဲ့တာပါ။အဲ့ဒါနဲ့ဘုန်းကြီးတို့ထက်လူတယောက်ကိုဝေလူဝန်ကြောင်းကိုသွားပြီးရေဘောက်အောင်ဝင်းရဲ့သားလေးတတိုးကိုဖန်ချောင်းရက်ွက်ကဥပဒေရင်ကိုခေါ်ခဲ့ပါခင်ဗျာ။ဒါနဲ့ဘုံသားဝင်းကိုလည်းကိုဝင်းမောင်ပြန်လာပြီလို့ပြောလိုက်စမ်းပါ။ ကြားတယ်ဟုတ်လားရဲပါဟုတ်ကျောင်းကစီးအောင်မှမြန်လိုက်တော့ကျောင်းကခွန်ကြီးကျောင်းလိုက်တော့ 哎，要不要加了的？အားမငယ်ပါနဲ့ကွာကြေးရောက်နေပါပြီအာငယ်ချင်းပြိထားပါဦး ဒီကမ်းရှိပါလိမ့်မယ် ဟာဘယ်နဲ့ဖြစ်လာတာလဲအဝင်းရဲ့ ကိုဝင်း ဟုတ် သူတွေသွေးတွေနဲ့ပါလားဆိုရင်ဒီကောင်ဘာဖြစ်လာတာတော့ဘာဖြစ်လာလဲကိုဝင်း ပြီ လူတွေ ကျွန်တော်အမှားကြီးအမှားပါတယ်သူကြီးအားကျွန်တော်လေနောင်လာရတဲ့အချိန်ကျတော့ဒီကျွန်တော်နောက်ကျသွားတယ် ဝင်းဝင်း တားဟုတ်လေဒီကိုကလည်းတင်ငန်းလေးနဲ့မြင်ရတယ်သိပြီကျင်းမအေးရပဲတားတယ်တားရိတ်လိုက်တယ်တားလေးလေဒီခဏလေးဘေးဖယ်ထားပြီးကျွန်တော်စီကိုပြန်လာပါဗျာကျွန်တော်လေးဖြစ်ကိုလုံးပါပြီဆိုတဲ့ကတ်စာရတော့ဖြစ်ပြန်လာဒါပြီးတော့ဖြစ်နောက်ကျသွားတဲ့လူလေးอ่ะတောက်မှတ်တယ်နော် ဟုတ်ကဲ့ဖေဖေ တော်လာကြီးဆိုတာလေကစားစရာမဟုတ်ဘူးကွာတားရဲ့နော် ဟုတ်ကဲ့ဖေဖေ ဒါကြည့်လိုက်အဖေတို့လို့ပတ်တိစီရမှန်ဟာကိုတားလို့ရမယ်နော် ဟုတ်ကဲ့ဖေဖေ ဘာသာတရားဆိုတာလေဒါယူတရားတယ်ဒီလား ဟုတ်ကဲ့ဖေဖေ လူကြီးတွေကိုလည်းယူတရားတယ်နော် ဟုတ်ကဲ့ဖေဖေ ဘာနဲ့ဖြစ်နေလဲနောက်ကိုဖြစ်ပြောင်းပါလို့ဘာဖေကိုမတွေ့တော့လို့ရှိရင်လေဖေအမြလို့ဘာဆိုနော်ဘာဆိုလား ဖေဖေအမြ နိုင် အင်းနော်ဖယားကတယ်
Hey, Mr. New, no? Nemo.ကိုရင်ဝင်းမနေပါနဲ့ကိုရင်စိတ်ကိုတင်းထားမှာပေါ့ကိုရင်ဖေဖေဟာအာဇာနည်တူအနေနဲ့တိုင်းပြည်အတွက်အသက်ကိုဆုံးလွတ်သွားရရှာပါတယ်ကိုရင်တို့တပည့်တော်တို့ဟာကိုရင်ဖေဖေအတွက်အများကြီးဂုဏ်ယူလောက်ပါတယ်ပြည်တော်စုလူလူကြီးတရားလုံးဟာလဲကိုရင်ဖေဖေရဲ့ဆွတ်လွတ်မှုကိုအကြောင်းပြုပြီးအင်အားတောင်းတင်းလာတော့မှအမှန်ပဲကိုရင်နိုင်ငံရေးများတွေအတော်ကြီးလူစုကမတည့်